Vivo ရဲ့နောက်ဆုံးထပ် V9 smartphone စာနယ်ဇင်းလိပ်စက်ပွဲကို April 28ရက်က Hotel Melia မှာပြုလုပ်ခဲ့ပါတယ် Vivo V9 မှာ Full View ရဲ့ပထမအကြီးဆုံးအရွယ်စားဖြစ်တဲ့ဆောင်းသမား3လက်မှမျက်နှာပြင်ဖြစ်ပြီး Vivo ရဲ့ကိုပိုင်နည်းပညာ TM Display နည်းပညာကိုအသုံးပြုထားပါတယ်ကိုထဲပေါ်မှာ Screen Power မှု90ရာခိုင်နှုန်းရှိပြီး FHD Plus Resolution နဲ့ဖြစ်ပါတယ်ရှေ့ဘက်ကင်မရာ 24 Megapixel ကို AI View Dish နဲ့ပေါင်းထားတဲ့အတွက်တဘာဝကျတဲ့ပုံလေးရရှိနိုင်တဲ့အပြင် Aperture F1 2.78 ကိုသုံးထားတာကြောင့်အလင်းရောင်နေတဲ့အခြေအနေမှာတော့ဓာတ်ပုံရင်ဖို့အဆင်ပြေမှာဖြစ်ပါတယ် V9 မှာအနောက်ဘက်ကင်မရာကို16 megapixel နဲ့ 5 megapixel ကင်မရာနှလုံးကိုအသုံးပြုထားပြီး PDAF နည်းပညာပေါင်းတဲ့အတွက်ကြောင့်ဓာတ်ပုံရိုက်တဲ့အခါလျင်မြန်တော်လက်စာရေကူးနိုင်မှာဖြစ်ပါတယ်။ဂိမ်းကစားနေရင်ဖုန်းဝင်လာခြင်း notification တွေဝင်လာတဲ့အခါအချက်ပြပေးနိုင်ပြီးဂိမ်းကစားတာကိုအနှောင့်အယှက်မဖြစ်စေပါဘူး။ Security ဘက်မှာလည်း fingerprint နဲ့အပြင် face unlock ပေါင်းပြီး face unlock ကို unlock တစ်ခုတည်းအပြင် application တွေရဲ့ lock အဖြစ်နဲ့မှအသုံးပြုနိုင်ပါတယ်။ Android version 8.0 နဲ့ဖြစ်ပြီးတော့ V9 ကိုမေလ5ရက်ကစပြီးဈေးနှုန်း4000ဝန်းကျင်နဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ်။